တို့ပြည်တို့မြင်ကကြိုဆိုလိုက်ပါတယ်ကျွန်တော်တို့အောင်ထွန်းမြင်ပါဒီဘက်မှာတော့တို့ပြည်တို့မြင်ဖွဲ့သားတွေဟာ AR တိုင်းဖြာပုံမြို့နယ်ကိုရောက်နေပါတယ်ဒီဖြာပုံမှာရှိတဲ့လူနေမှုဘဝအခြေအနေတွေသူတို့တွေရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေတွေသူတို့တွေရင်ထဲမှာဘာတွေရှိလဲသူတို့တွေဘာတွေပြောချင်နေကြလဲဒီမြို့လေးအကြောင်းဒီမြို့ဒီရက်ဒေသမှာမိတင်းနေထိုင်တဲ့ပြည်သူလူထုတွေရဲ့ဘဝအခြေအနေတွေကိုကျွန်တော်တို့ရိုက်ကူးတင်ဆက်ပေးမှာဖြစ်ပါတယ်ဆက်လက်ကြည့်ရှုကြပါခင်ဗျာต้องอย่าดีตรงดีหมกเพชรยาวน่ะมาเบ้มาเลยไม่ตัวไปติดอยู่ยาวเนี่ยอยู่ได้เว้ยบ่อยู่ได้เว้ยปัดพี่แล้วตะลั้นวนตะลั้นถั่วบ่ไอ้หนูยาวไล่ตาบ่เอ้ยมาไปน้องมาจายอเอ้ยมาไปน้องมาจายอမောင်ဝိုင်းတော့ဒီမောင်ဆန်ကိုစိန်လိုက်တာပေါ့ဘေးကြဆန်မှရတယ်လေဆန်ကိုစိန်လိုက်တာပေါ့စိန်ပြီးတဲ့အခါကျတော့သူ့ကိုစခါရေထက်ထက်နဲ့ဆေးဆေးပြီးတော့ခါဟိုစာကြိတ်ကြိတ်ပြီးတော့ပြန်ပြီးတော့မုံအလုံးဖျောက်ပြန်စစ်စစ်ပြီးတဲ့အခါကျမှမုတ်ကိုပြုတ်သွားပြုတ်ပြီးတော့မှအဲ့မုတ်ကိုလုံးလို့ရတယ်ဆက်နှစ်နာရီထိုးပြီးရဆိုဇေယောင်းထွက်တယ်ပြန်လာတဲ့အခါကျတော့နေလိုက်လောက်ပြန်လာပြီးရင်တိုက်ချုပ်ပြီးဇေယောင်းလိုက်တိုက်ချုပ်ပြီးရင်ဒါအလုံးတိုင်းကျပြီးသွားပြီပေါ့ရောင်းတဲ့ခါကျရင်လည်းမောင်ရဲ့အယောင်းဝယ်ရမကောင်းတဲ့ဆဲတင်းအယောင်းဝယ်ရပုံစင်းနှုံးတွေတက်တဲ့ခါကျရင်မကောင်းဘူးပေါ့။စားဝတ်နေကြတော့လိုအပ်ခက်ခဲထားတဲ့ကြုံထွားရတာပေါ့လေမိုးလေးလို့ရှိရင်အမကဘာလုပ်လဲမျက်နှာတက်တယ်ဖေကတောက်တော်ကြီးလဲတယ်မိမွှေးတယ်မိုးကိုလေးတင်တယ်မိုးလေးတင်ပြီးမိုးပြုတ်ထားတော့အိမ်ဒီပိုင်းတိုက်ထလဲချင်းဆိုတုံးစင်ကမိကလေးရဲ့ဝေယဝစ္စပေါ့အကုန်လုံးသွားတာလုံးလက်ပြီးတော့မှမိုးကိုအမ်းပြုတ်ပြီးတော့ခုနမောင်လေးတွေ့တယ်လို့ပဲလှဲပြီးတော့အမ်းထိုင်လောက်တာထိုင်လောက်ပြီးရင်နောက်ဟိုပြီးလို့ရှိရင်ပြန်ပေါင်းတယ်မောင်လေးတွေ့တယ်လို့ပဲပြန်ပေါင်းပြီးလို့ရှိရင်အပီးရံနဲ့ဇေယောင်းတန်းထွက်ရเดี๋ยวเลยเดี๋ยวออก
ဒီမှာမှာတော့ဒုတ်ပြဒုတ်မြေဖွဲ့ပါတယ်။ကျွန်တော်တို့အောင်ထွန်းမြေမှာဒီရင်းဆိုလို့ရှိရင်ထုတ်ဝက်ကျန်နေပါဦး။ရင်းရတာ၄တောင်လောက်ရင်းရတယ်။ ဆန်းဆေးတက်တယ်အဲ့တော့စသရရဆေးတက်တဲ့ခါကျမတက်ပါဘူးဆိုတော့တရားနှစ်ရာလောက်ကတက်တော့လေဟိုစုပါများတောင်းဖို့ပေါ့အဲ့လိုရင်းကများလာခါကျမြက်ကနေသွားမြက်ကနေသွားမိသားစုစားဝင်တွေကကြက်သွားအဲ့လိုဖြစ်ဘိုးဘွားနဲ့ကိုကြောင်လေးဘဝပေးသေးရွေးပေါ့ပတ်တတ်နိုင်မှာ နေနေစေကြောင်ဝါပြီးရောင်းတယ်20နှစ်ထဲမှာရောင်းတယ်မေဖေနှစ်ခက်ကမရောင်းအခုကိုဖတ်တာကိုကြမ်းမရောင်းကနှုတ်ရှားရတာပေါ့အဲ့လိုဖေရဖေရလက်သက်ကြီးပြီနိမေရလည်းမကျမ်းမမှာဖြစ်တဲ့ခါကျအဲ့ရောင်းတော့မအေးအဆုံးအဲ့လိုပေါ့အခုလည်းလက်ဆက်နဲ့ရောင်းပြစ်သွားတာပေါ့မဟုတ်လား ဘဝကိုတော့ကျင်နေရတာပေါ့ကိုခုဖြစ်လာတဲ့ဘဝမှာဖြစ်တာနဲ့ကျင်နေနှစ်သက်ရမယ်လောဘကြီးလို့လည်းမရအောင်လောဘသေးလို့လည်းမရအောင်လေကျင်နေနှစ်သက်ရအောင်နေရတယ်ဖြစ်ရောက်ရရဲ့ဘဝကိုဘဝအကျိုးပေးရဒါပဲပါကြတယ်ပါလာခဲ့လို့ဒါပဲရတာလေမရရအဲ့လိုပဲခံယူရရှေ့ဘဝကိုမကောင်းတဲ့ဒါလောက်ခဲလောက်ခဲလို့ကိုဒီလောက်ခဲရတာလေ အစီအစဉ်အတိုင်းပဲပေါ့နော်ကျွန်တော်တို့ရောက်ရှိတဲ့ရွာတွေမြို့တွေကျွန်တော်တို့တိုင်းနိုင်ငံလုံးလှည့်လည်သွားလာနေတဲ့အစီအစဉ်ဆိုတော့ကျွန်တော်ရောက်ရှိတဲ့မြို့တွေရွာတွေကိုဒီမြို့လေးအကြောင်းအခုဆိုရင်ကျွန်တော်တို့ဖြာပုံမြို့ကိုရောက်နေ Area Time ကဖြာပုံမြို့ဆိုတာရေလုံငန်းနဲ့လည်းအောင်မြင်တဲ့မြို့စိုက်ပျိုးရေးလည်းထွန်းကားခဲ့တဲ့မြို့ပေါ့နော်အဲ့တော့စီမင်းတာယာကော်မတီဥက္ကဋ္ဌဆိုတော့ဒီမြို့အကြောင်းလေးစပြီးတော့နည်းနည်းပြောပါအောင်အားလုံးသိအောင်ပေါ့နော်ကျွန်တော်တို့ဒေသမှာ အခက်အခဲရှိနေတဲ့ဥစ္စာတခုကကျွန်တော်ကဒီရေတောက်ဆိုတဲ့နေရာမှာကျွန်တော်တို့တောက်လာခဲ့တဲ့ရေဒီတစ်ချိန်တုန်းကကျွန်တော်တို့ကဟိုမြေသားရေတောင်ကန်တဲကရေကိုကျွန်တော်တောက်လာခဲ့ကြအခုပြီးခဲ့တဲ့2016ကျောင်းမှာကျွန်တော်ကဂျိုင်ကာမြန်မာကနေပြီးတော့ជីမှုပြီးတော့ကျွန်တော်မြေရေကိုရေတန့်အဖြစ်ထုတ်လုပ်တဲ့ရေကိုကျွန်တော်တို့တောက်လာခဲ့ရတဲ့အနေအထားမျိုးပေါ့ဒီခုလက်ရှိမျိုးသားဒီမိုစီဖွ
တည့်ရုံတိုင်းတော့ပြောင်းလဲဖို့တော့မလွယ်ဘူးရှင်အခုကကျွန်တော်တို့အနည်းနဲ့လာလာကပေါ့နော်အားလုံးကဟိုဖုတ်လိုက်ဖုတ်လိုက်နဲ့လာဖြတ်ခဲ့ရတယ်လीဖြတ်ခဲ့ရတော့အခုနှစ်နှစ်တာကာလဖြတ်တန်းခဲ့ရပြီဟိုအားလုံးတော့အရှင်ပြောင်းလဲလို့မဟုတ်ပြန်အရှင်ရတဲ့ဆိုင်တော့ကျွန်တော်တို့သွားလာမှုဒီမှာပေါ့နော်ဝင်ထွက်သွားလာရတာဒီမှာဥမာသတင်းသမားဖြစ်တဲ့အတွက်ဌာနဆိုင်ရာတွေကိုဝင်ထွက်တာပဲဖြစ်ဖြစ်သတင်းဆိုရင်လည်းဆက်ဆံတဲ့အခါမှာပဲရှင်အရှင်ရတဲ့ဆိုင်တော့အနည်းတော့ပြောင်းလဲလာတယ်ဒါပေမဲ့ဖြောင်းပုံမျိုးမှာအနေထားလက်ရှိအနေထားမှာဆိုလို့ရှင်အမျိုးသမီးပိုင်းနဲ့ပတ်သက်လို့ပြော
ပြောရမယ်ဆိုလို့ရှိရင်တော့ဒါပုံပုံလင်းလင်းအာမနာတဲ့ကျမတို့တိုင်းပြည်ကောင်းဖို့အတွက်ပေါ့နော်ဟိုဒါထောက်ပြတာပါအတန့်ငယ်မရင်းမှုတွေဖြတ်ပုံမှာများတယ်ပြီးတော့နောက်တစ်ခုကလုံခြုံရေးအားနည်းတယ်လို့ပြောရမယ်ဖြတ်ပုံမှာလုံခြုံရေးဘာကြောင့်အားနည်းတယ်လို့ပြောရမယ်ဆိုရင်ဆိုင်ကယ်တွေဆိုရင်လည်းခုံးမှုပေါ့ ကိုရာတွေအဲ့ကိုရာတွေအပြင်မှာပေါ့လူရက်မှုတွေပါပေါ်လာတယ်ဒါကကျွန်တော်တို့ခရိုင်မျိုးဖြစ်တယ်အမတန်မှအေးချမ်းတည်ငြိမ်တဲ့မြို့တစ်မြို့ပေါ့နော်အခုကာလမှာလုံခြုံရေးနည်းနည်းလျော့ရဲနေတယ်လို့ကျွန်တော်တို့အနေနဲ့ခံစားရတယ်ကုန်းကုန်းပြောရမယ်ဆိုလို့ရှိရင်ညမှုညတာမှာမင်းကလေးအမျိုးသမီးတယောက်မပြောနဲ့ကိုးနာရီ၁၀နာရီလောက်ဖြစ်လို့ရှိရင်တယောက်တည်းမျိုးပေါ်မှာလမ်းလျှောက်ဖို့ပါအခက်
ဒီချာပေါ့နော်ဟိုအဆီဇင်ရှိရှိထုတ်ခွဲသွားတာမျိုးတွေရှိနေတယ်ဒါဆိုရင်ကျမတို့လုံခြုံရေးအတွက်ပြည်သူတွေအနေနဲ့ဟိုအားနည်းချက်အနေနဲ့စိုးရိမ်နေရတာရှိရှင်ကိုယ်လုံခြုံရေးကိုတာဝန်ယူနေရတဲ့အနေချက်အဲ့တော့မတူစွာဆွေးနွေးသွားသလိုမျိုးရဲ့လုံခြုံရေးကတော့အားနည်းနေတယ်ပြောအဲ့ဒါလူကြီးတွေမှာတာဝန်ရှိတယ်လူငယ်တွေမှာတာဝန်ရှိတယ်တရားရောက်ရင်စဖြစ်ပြီပေါ့တာဝန်ရှိတာကတော့
อันนี้เด็กบ่อันนี้เด็กลูกพี่เราเนี่ยปีงกูตุลุมาชีเด็กวันนั้นจันโรกูเย็นวันนั้นเอ็นอาวัวเนี่ยกูเทนเนี่ยนี่เด็กข้ามาตุลุเคยเรียนยามาเนี่ยแค่แค่ลีชีเด็กไอ้ใบนี่เลยชีเด็กนั่นก็จันโรกูส่วนยี่สิบเนี่ยยี่สิบกันทั้งที่ใบนี่มาสูรุชีถ้าสูตัวตัวลีกูอันนี้ใบนี่ดีกูจันโรตุยันแต่มีเรื่องมาส่วนจันโรแลนี่ส่วนกูส่วนโอ้เปียสีเนี่ยนี่ได้ชีเด็กได้ยาเล่จันโรกูนิ่งหายดีสามเดือน กงดิงอาจีวันวันตัวตัวละนี่เดี๋ยวจะโน้มอ่ะเฮ้ยเดี๋ยวจะทำอะไรเดี๋ยวเอาเลยจะโน้ดีสันระอู่เรียทบุสุบีอาลุงอะไรซีบินซีกันสวยทาร์เรบบอกนกูเชิงข้าวไปนัวรอโอ้จะโน้รู้ก็ยังกงอันนี้บีบอพยาบุกงบีซีดูเตยุเรียนี่มาเต็มอันนี้เต้กูนั่นนี่ไปเราจะรอมาจะโน้ตากงการีเนี่ยเต้ที่กงการีเนี่ยเต้ร้านเนี่ยจะโน้ดเต็มอันนี้เต้ร้านเนี่ยมาตั้งสาขาเนี่ยยังกว่าชาร์ยังแค่นัวจะโน้ตั้งแต่ทั้ง ยังวันนี้เต็มวันนี้เต็มไม่สูรุ่งจันโรชาวต่างเราจ้ะกูการเนี่ยเต็มไม่สูรุ่งนั่งตั้งวันเนี่ยตัวปีวันไอ้ตัวลุงอยู่ซีซีมูดีกงซีซีมูดีเมียนเนี่ยกองมันตีเด็ดตัวโตเลยจันโรแลนี่ขนาดยิ่งหูอาริจันโรโอ้ยูยูเนี่ยขาจันโรจันโรมาแต่ปีทุ่งเนี่ยขึ้นหาเลยแลนี่พี่เด็กขาจันโรแลนี่เป็นสิเมดีด้วยจันโรกูสูรุ่งจันโรกากุ้งกากุ้งโอ้จันโรกงดิ้งกงชาลูกกากุ้งจันโรกูวิบีกากุ้งกูจันโรลงดีไปเนี่ย ลุงเอรีมาเนี่ยผู้บ้างเป่าเป็นสามวันเต็มไปกูอะไรอย่างเราตามเงินเชียวตามไปไหมโอ้ดีโลเคชั่นมีเรื่องสุดละลุงเอรีเว้ยเนี่ยคนเราลุยอะลุงเอรีอะโอ้เป็นยาบีไล่ลูกผู้ตัวสูงเนี่ยลุงเอรีมาก็โอ้เดี๋ยวเช่นเช่นพี่ว่าสุดเนี่ยลุงเอรีอะลูกกันสี่เนี่ยลุงมาเส้นดีอะไรลุงเอรีตัวโตมีมีอะไรมีมาในเงี้ยลุงเอรีอะไรอย่างเงี้ยน้องอัดชัดโอ้เดี๋ยวจะลูกเล่นไม่เนี่ยลูกเล่นไม่เนี่ยใครจะตัวโอ้ลูกเราลูก
စေပြဿနာတွေရှိမွေးစေပြဿနာရှိတယ်နောက်အလွယ်တကူစီးနေနေတဲ့မွေးစေနဲ့လူငယ်တွေကြားထဲမှာကဝေရောက်အတွက်ဘာမှစုလုံးမယ်ဆိုတဲ့ပုံစံမျိုးဖြစ်လာနောက်တစ်ခုကအစင်းနဲ့မရှိတဲ့လမ်းမီးကျွန်တော်တို့ထားပုံမျိုးက2008နာခင်မဖြစ်ခင်ကလမ်းမီးရှိခဲ့လမ်းမီးတိုင်းလမ်းမီးအတွက်ဆိုပြီးတော့တတ်တတ်ရှိခဲ့ဒါတွေကလည်း2008ပြီးတော့ဟတ်ချလောင်းဆိုတောက်သွားကိစ္စတွေပေါ့ဒါပေမဲ့အခုကြတော့ဟိုပြန်ပြီးတော့မဖြစ်လာနိုင်ဘူးသူကလမ်းမီးအဲ့လိုလမ်းမီးအတွက်လှုပ်ဖို့ဆိုရင်သူက transport လုံးတတ်တတ်ထိုင်ရမယ်လမ်းမီးအတွက်ဒီမီးအတက်ကြမရှိအောင်အဲ့လိုမျိုးကြီးဆိုတော့ဒါတွေကလူငယ်တွေလိုက်လို့ရတဲ့ကိစ္စမျိုးသူကဌာနတွေနဲ့ပေါင်းစည်းပြီးတော့ဒါတွေကကြည့်နေတိုင်ပြီးတော့မျိုးမီမျိုးဖားရင်းနဲ့တကယ်ကိုဟိုမျိုးအတွက်အနစ်နာခံမဲ့မျိုးမီမျိုးဖားရင်းနဲ့တကယ်ကိုတိုင်ပြီးတော့လောက်ရမယ်ကိစ္စခုနလိုပေါ့လူရက်မှုတွေဖြစ်လာတယ်နောက်တက်ငယ်မရေမှုတွေများလာဒီငွေဆေးကြောင့်လည်းပါငွေဆေးအလုံးကြောတော့လူငယ်ကတော့ဆွေးနွေးနေပြီသူတို့ဘက်ကပညာတွေလည်းပေးလို့ရတယ်တဲ့သူတို့ကမ်ပိန်းတွေလည်းလုပ်ပေးလို့ရပါတယ်ဒါပေမဲ့ခုနပြောသလိုလမ်းမီတိုင်မှာမီးမလင်းတဲ့ကိစ္စတွေပဲကြတော့ဒါလူကြီးပိုင်းဖြစ်လာပြီတဲ့အဲ့တော့လမ်းမီတိုင်ကတော့အခုကျွန်တော်တို့ဒါဟိုလမ်းမီဂျိုးအတွက်ဆိုပြီးတိတန့်ဒါဂျိုးတွေအကုန်လုံးဒါဖြာဖို့မျိုးအတွက်ဆိုပြီးဒါချတာချပေးလိုက်ပြီနောက်ပြင်ဒီအပြင်ကျွန်တော်တို့ကဒီလမ်းမီတိုင်တွေအတွက်ကိုဒါနောက်လာမယ်ကျွန်တော်တို့18 19 budget ထဲမှာကျွန်တော်တို့လမ်းမီတိုင်အားလုံးပေါင်း980 8တိုင်ဒီမှာဆူရီယန်ကကျွန်တော်100ကျန်တာက LED ဆိုပြီးကျွန်တော်ဒါမီးလုံးတွေဝယ်ပြီးတတ်ဖို့ဆိုပြီး budget ထဲမှာတစ်ခါတည်းထည့်ဆွဲထားပေးထားတယ်ပေါ့ဘယ်တော့လောက်ကျွန်တော်ဒါ18 18ဆိုရင်ကျွန်တော်ဒါတွေတတ်တော့မှာ
ဟုတ်ကဲ့2080မှာလမ်းမီတွေလင်းတော့မယ်အကိုကနည်းလေးပြောလေကကိုဘက်ကမရောက်ဘူးဖြစ်နေအဲ့တော့ဒီကစီပင်သားကကော်မတီဥက္ကဋ္ဌကလည်းဆွေးနေပါပြီဒီမှာလူငယ်တွေကလည်းဆွေးနေတာအဲ့တော့သူတို့ဆွေးနေတဲ့အထဲထဲမှာဘာလေးတွေမြန်ကြအောင်မယ်အခုအနေနဲ့ပထမဆုံးရေကိစ္စကိုရေကိစ္စကအခုဂျာကားကပေးနေတဲ့ရေဟာတောက်လို့ရတယ်ဆိုတဲ့အဆင့်ရှိတယ်ဆိုတာကိုလေတရားဝင်လူလူကြားထဲမှာကြည်ကြည်ပြန
ူကပေးရမှာလဲဆိုလို့ဒါပေးရမှာစီမင်းသားရစီမင်းသားပဲဟိုတာဝန်ယူပြီးတော့လူသူကြားထဲကိုသတင်းဖြန့်ပေးရမှာပေါ့လေနော်အခုကဟိုတောက်လို့မရဘူးလို့အများတော့ယူဆကြဘာလို့ဆိုတော့ဟိုကရိုရင်းခတ်တယ်ကရိုရင်းစင်နာတာအပြင်းနဲ့ဒီတောက်ဖို့အခြေအနေဟိုလက်လက်ရှိအခြေအနေမှာလူတွေကမဝင်မရဲဒီပိုးသက်စေးကြီးကဘာကြီးလဲဆိုတော့လေအဲ့တော့အဲ့ဒီပိုးသက်စေးအနှမ်းကြောင့်လဲသူကတော်တော်စိုးရိမ်မှုရှိရဲ့အဲ့တော့တောက်လို့ရတယ်ဆိုရဲဆိုရင်လည်းရတယ်မရဘူးဆိုတော့ကွက်ကွက်ပြားလူလူကြတဲ့ကိုချက်ချက်ပြားပြားအသိပေးစေချင်တာပေါ့လေနော်နောက်တစ်ခုကဟိုညီလေးပြောသလိုပဲဟိုဟာကျွန်တော်တို့ဒီလူငယ်တွေအလုပ်လက်မဲ့လူငယ်တွေအလုပ်လက်မဲ့ဆိုတော့စီဝါရေးအဓိကစီဝါရေးပေါ့လေစီဝါရေးမကောင်းကြဘူးစီဝါရေးမကောင်းတဲ့အခါကျတော့အလုပ်လက်မဲ့များတယ်ဒါကျွန်တော်တို့စင်ရွဲ့နဲ့နေကြပြီလေအခုလိုလာရောက်ဆွေးနွေးပေးတဲ့အတွက်အကိုကြီးတို့အကိုကြီးတို့မသူစားတို့ကိုစင်နေတို့ရောသူပဲကျေးဇူးတင်ပါတယ်ခင်ဗျတို့ပြည်သူမင်းကကျိုးစိုးလိုက်ပါရယ်ကျွန်တော်ကအောင်ထွန်းမြင့်ပါဒီတစ်ပတ်မှာတော့တို့ပြည်တို့မြေအဖွဲ့သားတွေဟာ ARE တိုင်းဖြာပုံမြို့နယ်ကိုရောက်နေပါတယ်ဒီဖြာပုံမှာရှိတဲ့လူနေမှုဘဝအခြေအနေတွေသူတို့တွေရင်ဆိုင်ကြုံတွေ့နေရတဲ့အခြေအနေတွေသူတို့တွေရင်ထဲမှာဘာတွေရှိလဲသူတို့တွေဘာတွေပြောချင်နေကြလဲဒီမြို့လေးအကြောင်းဒီမြို့ဒီရက်ဒေသမှာမီတင်းနေထိုင်တဲ့ပြည်သူလူထုတွေရဲ့ဘဝအခြေအနေတွေကိုကျွန်တော်တို့ရိုက်ကူးတင်ဆက်ပေးမှာဖြစ်ပါတယ်ဆက်လက်ကြည့်ရှုကြပါခင်ဗျာအနေနဲ့ရိုက်တယ်အလားတူပဲတောင်ဘက်မှာဆိုတော့ဒီတိုင်းပဲကျွန်တော်အခုယုံရင်းရှိတယ်စူပေါင်းယုံရင်းရှိတယ်ဟိုဘက်ဆိုရင်ဘာမှမရှိပါဘူးလေကွင်းနေပဲဒါပဲနောက်ပိုင်းမှာဒီဘက်88ကုတင်နောက်ပိုင်းမှာကျွန်တော်တို့78ရက်ွက်19ရက်ွက်ဒီဒါတိုးချက်လိုက်တဲ့အတွက်ဖြာပုံမြို့ရဲ့ area အများကြီးကျယ်ပြောလာအဲ့တော့စီဝါရေးရလဲဖြာပုံမြို့ကပြောမယ်ဆိုရင်ကျွန်တော်တို့ဟိုအရင်ကတည်းကဆိုင်အများကြီးတိုးတက်လာတယ်လို့ပြောရမှာလူကြီးတွေများလာတယ်လူကြီးတွေများလာတဲ့လိုအားတွေတိုးလာတယ်လိုအားတွေတိုးလာတာနဲ့ကြစီဝါရေးလဲတောင်တင်းလာတဲ့မြို့တစ်မြို့အနေနဲ့ကျွန်တော်မြင်ရပါတယ်အဲ့တော့ဆိုပါတော့ကျွန်တော်တို့အလားတူပဲဒါကတောင်နဲ့မြောက်နဲ့ပေါ့အနောက်ဘက်ဆိုလိုက်တာကျွန်တော်ဖြာပုံမြို့ရဲ့ဝင်းနှင်းပေါ့အပြောင်ကြီးရွာပေါ့အပြောင်ကြီးရွာဆိုရင်ဒါကျွန်တော်တို့ဖြာပုံမြို့ရဲ့မူလဘူရဖြာပုံမြို့စပြီးတော့ဖြစ်လာတဲ့နေရာလေးပေါ့ဆက်ဖြစ်လာတဲ့နေရာလေးဆိုလဲအရင်တော့ဆိုရင်ကျွန်တော်ငငယ်တော့ဆိုဒီနေရာလေးကဟိုဖြာပုံမြို့မှာတော့နည်းနည်းစီကားတဲ့နေရာလေးတစ်ခုအနေနဲ့ဒါပေမဲ့အခုအချိန်မှာတအားပြောင်းလဲသွားပြီအခုဆိုရင်မိုးလင်းတဲ့ကနေပြီးတော့မိုးမလင်းခဲ့တဲ့ကောကအနေနဲ့ရက်ကနေပြီးတော့ကြီးရွာတဲ့တက်လာတယ်လေလေသမန်ဆက်လေဒီအားလုံးကဒီနေရာလေးကိုရောက်လာပြီးတော့မြို့မှာလာပြီးဈေးတက်ဝဲကြတယ်ရောင်းဆရာကြီးရောင်းမယ်ဝယ်ဆရာကြီးရောင်းဝယ်တအားစီကားတဲ့နေရာလေးကိုအပြောင်းကြီးရွာဆိုအဲ့ဒီအပြောင်းကြီးရွာလေးရဲ့လက်ရှိဟိုတစ်ချိန်တော့ဆိုရင်ကျွန်တော်ဒီအပြောင်းကြီးရွာလေးကဖြာပုံမြို့နဲ့ဆက်ဆက်တဲ့ဖြာပုံရာဇဝင်နဲ့ဆက်ဆက်တဲ့နေရာလေးလို့ပဲပြောရမှာအဲ့တော့ဖြာပုံမြို့ခုနကကျွန်တော်တို့စောစောဖြာပုံရာဇဝင်မှာလက်ပါသွားပါဒီဖြာပုံဆိုရထမင်းဈေးပေါ့ဖြာပုံဆိုရမူလနာမည်ထမင်းဈေးမွန်ဘာသာစကားထမင်းဈေးဆိုတာအဲ့ဒီနေရာနေစတာအပြောင်ကျေးရွာလေးကစတာအဲ့တော့ဟိုမြစ်စုံပေါ့လေဖြာပုံမြို့ရဲ့အေရီယာတွေကိုရောက်လာပြီးဖြာပုံမြို့ရဲ့ဝင်တဲ့ကိုဝင်မဲ့လှေသမန်အဲ့ဒီခေတ်အခါတော့လှေသမန်တွေအားလုံးကဒီအပြောင်ကျေးရွာလေးမလာပြီးစုရတယ်ဖြာပုံကကျွန်တော်တို့ဒီအတက်ကြရှိတဲ့မြို့ဖြစ်တဲ့အတွက်အဲ့ဒီ
ဒီကျွာဖြာဖို့အေရီယာတော့ဝင်တော့မယ်ဒီချောင်းလေးရပဲဝင်ရပါဒီချောင်းလေးနဲ့ဝင်ဖို့အတွက်ကျွန်တော်ဒီနေ့မှာရေစောင့်ရရေးချမ်းနေတဲ့အချိန်ကျရင်အထက်ကဝင်လို့မရတော့ဒီနေ့မှာအနေနဲ့ရက်ကလည်းလေးသမန်နေစုကြတယ်ဝေးကြတယ်အဲ့အချိန်မှာကျွန်တော်ထမင်းစားတဲ့ကြောင့်စမင်းတိစုပြီးစားကြတာပေါ့လေအဲ့အဲ့ဒီနေရာလေးကိုအစွဲပြူပြီးတော့ဖြာပုံလို့ဒါစပြီးခေါ်တယ်လို့အဓိပ္ပာယ်ရပါတယ
ชาวบงยูเอ็นยี่ซ่าหรอลุยเด็ดไปเรียนมีอะไรเนี่ยเนมีเรียนโอ้สิ่งที่มึงอยากดูตู้เช็ดอะไรเนี่ยตัวเราเลยยิงอันนี้ใส่เนาะมีอะไรบ้างเราต้องไปดูดูเลยอย่างนี้โอเคแล้วเจ้าเล่มบุปผาเนี่ยลุยตู้เช็ดอะไรสิบวันเลยเลยพูดไม่รู้อะไรเลยโอเคแต่เมื่อเจ้าที่มีตลาดบ่เนาะเจ้าไม่มีตลาดอย่างนี้เนาะเจ้าอย่างงี้เนี่ยยาวไปชาวบงนั่นถ้ากองยี่สิบล้านเนี่ยชาวบงยาวไหมอาบีว่าที่อันนี้กองยี่สิบล้านเนี่ย ที่เจ้าอันนี้ตัวอะไรนี่ได้จะต้องเงียบว่าจะต้องพยาบาลอะไรจะต้องในเจ้าต้องยินเราอยากเก็บดีที่นี่เราพลบงานนี่สิ่งนี้เลยพยาบาลนี่ดีไปเลยสิ่งกองที่ซีซีมือเลยพยาบาลมีอะไรที่กับพี่เด็กใส่บุยเลี้ยใส่บุยเนี่ยที่มาพันลงงานนี่บ่เนาะเป็นงานพันลงงานนี่ชิมเลยที่ได้ด้วยมาชีเลยมาคะแนนลูกผสมอายุไม่พอกำลังรู้เยลุงงานนี่เลยชีเลยครับสิว่าเอชนี่เลยเลยจะต้องเสพยาบุบ โอเคชาวบงยูเอ็ดที่แต่ยูบุษงีลำบากชีเนียเสียเสียชิคุนีหน้าใบมาอันนี้ต้องเล่นตัวไปดูพี่ว่ามาวันนี้เสียเสียชิคุนีหน้าใบมาจันนรุโอ้ดูดูโลอันเนี่ยกาลันเนี่ยจันนรุแต่ยูแต่ยูเสียเสียกาลันเนี่ยพอดเลยชาวบงบอกเลยชาวบงบูบินกาลันเนี่ยพอดเลยเนี่ยหน้าใบมาหน้าท้องเด็กก็คนเนี่ยมาจันนรุโอ้ดีเรียมีกุดราเรียบีวาเลยชาวบงมีกุดราเรียบีวาเลยที่ปัจจัยเลยตัวลุยอะไรดีไลน์เรียบีตัวอะไรด้วยชาวบงยูเอ็ดที่ลำบากสุด
ော့လည်းပြောအောင်ပါဆက်ရှိတုံးနောက်ပိုင်းမှာဒီပြည်သူလောအားနဲ့လမ်းနေဖောက်ခဲ့တော့အဲ့တော့အကိုတို့တကယ်ဆန္ဒပါပြီးတော့လုတ်ခဲ့ရတာလားဒါမှမဟုတ်ရင်ကျွန်တော်တို့ဒီနိုင်ငံတကာဆန်နှုန်းနဲ့တတ်မှတ်မယ်ဆိုရင်အားမလောအားခိုင်းစေမှုလေလားဒီလိုင်းကြီးနေဖြစ်ဖို့အကိုဘလို့အဲ့တော့ဟုတ်ပါရဲ့ဟုတ်ပါရဲ့အဲ့ဒါတော့သိကြတာပေါ့ဒီဥစ္စာကတကယ်မှအားမလောအားပေးခိုင်းစေမှုကြီးပါပဲကျွန်တော်တို့လူလူဆန္ဒမပါဘဲနဲ့ကျွန်တော်တို့တအိမ်တော်တယောက်အနည်းဆုံးလိုက်ရမယ်မလိုက်နိုင်ရင်ငွေဘလောက်ထည့်ရမယ်ဆိုပြီးအတင်းအဓမ္မကျွန်တော်တို့တောင်းခံပြီးတော့ဒီဟာကိုဒီလမ်းကြီးတွေဖောက်ခဲ့တာပါပဲအဲ့တော့လူလူကလူလူဆန္ဒမပါဘဲနဲ့လုံးဝတဲ့အခါကျတော့အဲ့ဒီလမ်းကြီးရဲ့အနေဒါက quality မပြည့်ဘူးဗျအခုနှစ်ပေါင်း20ကျော်30ဖြစ်လာတဲ့အချိန်မှာအဲ့ဒီလမ်းကြီးဖောက်စဉ်ခါတုန်းကလူလူဆန္ဒကကြီးကြီးလင်းလင်းနဲ့လိုအပ်ပေးခဲ့ရတာမဟုတ်တဲ့အတွက်ကြောင့်မလို့လမ်းကြီးကမကောင်းတကယ်လို့များအဲ့ဒီအချိန်ကာလတုန်းကလူလူလောအားနဲ့မဟုတ်ဘဲနဲ့ဆယ်ရန်တရားအကူအညီတွေနဲ့ပြောဟာကျွန်တော်ဒီလမ်းကြီးတွေဖောက်မယ်ဆိုရင်ဒီလမ်းကြီးတွေကအင်ပတန်ကောင်းမယ်ကြာအခုတော့ဘာတွေဖြစ်နေလဲဆိုတော့လမ်းတွေကိုနှစ်တိုင်းပြင်နေရတယ်ကြာလူလူလောအားနဲ့ခင်းတဲ့လုံးတဲ့ခါနဲ့ဒီဆယ်ရန်တရားအကူအညီလောက်တာနဲ့မတူပါဘူးကျွန်တော်လူလူကအင်ပတန်အဲ့ချင်တော့သွေးတွေချွေးတွေအများကြီးပိဆက်ခဲ့ရတယ်အသက်ဆုံးရှုံးခဲ့တဲ့ခါတွေလည်းကျွန်တော်ကြုံခဲ့ရပါတယ်ဒီဒီဥစ္စာဖြာပုံသားတွေလည်းဒီဖြာပုံဘုကလေးလမ်းကြီးကြောင့်ဒါဆုံးရှုံးမှုလေရှိပါတယ်ရှိပါတယ်အဲ့မှာမွေကဲကင်းကင်းပါညာအများကြီးရောဆင်းရုံရောက်တဲ့လူတွေစံပါရင်မကောင်းချွင်းသွားတဲ့လူတွေအများကြီးဖြစ်ခဲ့ရတာပေါ့ဗျာအဲ့တော့ခုနပြောသလိုပေါ့ဟိုအတင်းအားမစေခိုင်းတဲ့အတွက်ဒီဒုက္ခတွေကျွန်တော်တို့ခါးစည်းပြီးတော့အဲ့ချိန်တော့ကလေးခံခဲ့ရတာပါပါတကယ်တော့ကအဲ့လိုအဲ့ချိန်တော့ကဆယ်ရန်တရားတွေနဲ့ကောင်းကောင်းမွန်မွန်လုတ်ခဲ့မယ်ဆိုရင်အခုလိုလမ်းခဏခဏပြတ်တဲ့ပြဿနာမရှိပါဘူထူသားခဲ့ရတာကတော့ AR တိုင်းဖြာပုံမျိုးမှာရှိတဲ့ဒေသခံတွေရဲ့သူတို့ပြောကျင်နေတဲ့သူတို့မျိုးလေးရဲ့အကြောင်းတွေသူတို့ဘဝဖြတ်သန်းမှုအခြေအနေတွေနဲ့ဒီမျိုးလေးမှာရှိတဲ့လူမှုရေးစီးပွားရေးအခြေအနေတွေကိုကျွန်တော်တို့စူးစိရိုက်ကူးတင်ဆက်ပေးခဲ့တာဖြစ်ပါတယ်
နောက်တစ်ပတ်မှလည်းတခြားကျွေးရတခြားမျိုးတွေစီကိုတွားရောက်ပြီးတော့ကျွန်တော်ရိုက်ကူးတင်ဆက်ပေးဦးမှာဖြစ်ပါတယ်။စောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ခင်ဗျာ။ကျွန်တော်ကတော့အောက်ထုံးနေပါတယ်။